ဘရာဇ <ion up PS 4> <s Bond i> ီးနိုင်ငံရဲ့ COVID-19 လူနာသ enfin, ိဆ nice no ုံးမှုနှုန်းကဇွန်လ12ရက်နေ့မှာ American Peeronsu ပြည်ရဲ့နောက်ကမ္ဘာဒုတိယအမြင့်ဆုံးနှုန်းဖြစ်လာပြီလို့ Brazil ကျန်းမာရေးဌာနကထုတ်ပြန်ချက်ကိုကိုးကားပြီးတော့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ Brazil မှာအတီပြုလူနာစုစုပေါင်းအနေနဲ့ကတော့63,890ဦးရှိပြီးတော့တောက်ကြာနေအထိ24ရက်အတွင်းအသစ်တွေ့လူနာဦးရေကတော့1982ဦးရှိခဲ့တာပါ။ ဒါပဲ24ရက်ပိုင်းအတွင်းသေဆုံးသူကလည်း900နဲ့900ရှိခဲ့ပါတယ်။ဒီအတွက်စုစုပေါင်းသေဆုံးသူစရင်းကတော့4182ဦးအထိရှိလာတာပါ။ကုဆတ်ခံလူနာတွေပြန်ကောင်းသွားတဲ့သူတွေကတော့36563ဦးအထိရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကဆိုပါတယ်။ Brazil မှာ quarantine စည်းမျဉ်းတွေပြန်လည်ပြီးတော့ဖြေလျှော့ပြီးစီးပွားရေးတွေပြန်ပွင့်ချိန်ကစလို့ João Lago ရက်နေ့အထိသေဆုံးသူကတော့1200ကျော်ရှိခဲ့ပါတယ်။ပြည်တွင်းစစ်တမ်းအရာလဲ راضي တာ52ယာကင်လုံးကအခုကွာရန်တင်းစီမင်းတွေကိုဖြေလျှော့တာကိုသဘောကျပြီးတော့44ယာကင်လုံးကတော့ဆန့်ကျင်တယ်လို့ဆိုပါရတယ်။ဒါပေမဲ့စစ်တမ်းမှာဖြေဆို့သူအလုံးရဲ့67ယာကင်လုံးကတော့အစိုးဆုံးအခြေအနေနဲ့ထပ်ပြီးတော့လာအောင်မဲလို့ယူကြီးထားကြအောင်ကိုလည်းဖြေဆို့ထားပါရဲ့ရှင့်။